ကျွန်တော်ဖုန်းဆက်တယ်မှာအဒီကဒီမှာလာပြီးဟိုပရိုက်တာလောက်တာကျွန်တော်တို့တွေကအလူချင်းနေရှိလို့သူတို့ကိုဘာလုပ်ပေးနိုင်လဲပေါ့နော်အဲကျွန်တော်တို့တကယ်ဒီမှာလိုအပ်နေတဲ့ဟာလေးလူဖို့အတွက်ရှိတယ်ဆိုတော့အဲကျွန်တော်လဲဘောလန်တီယာလုပ်ပေးမယ်အပြင်ဒီမှာလဲဟိုလိုသူတို့လူတွေစုနေရဆိုတော့အိုင်တမ်လည်းကျွန်တော်ဝင်ပြီးပါပေးမယ်ပေါ့အဲဒါကြောင့်မို့ဒီမှာလာပြီးနေရပါတယ်ဟုတ်ကျွ